ဟုတ်ကဲ့မင်္ဂလာပါကျွန်တော်ဒီနေ့မှာတော့ဘုဘုအီကိုနစက်ခုနစ်အက်စ်ပုံတွေမှာဆော့ဝဲတို့ရမလို့မယ်ခေဘုနှစ်ခုမစံကြနှစ်ခုအသုံးပြုလို့ရမယ်ဒီပညာတွေကိုကျွန်တော်ညွှန်ဝေပေးမှာဖြစ်ပါတယ်ဒီနေ့ပညာတွေကိုအသုံးပြုပြီးတော့တခြားဘုဘုပုံတွေကိုလည်းဒီနေ့အတိုင်းပြုလို့ရပါတယ်ဝိစုတွေရဲ့ပုံတွေကိုတစ်ချက်ဝင်လိုက်ပါ ကျွန်တော်တို့ရဲ့ OPPO A9S ဖုန်းကိုဒီလိုမျိုးပေါ့နော်ဖေးဘွတ်နှစ်ခုနဲ့မက်ဆန်ဂျာနှစ်ခုအသုံးပြုလို့ရအောင်ကျွန်တော်တို့ဘယ်လိုလုပ်ရမလဲဆိုတော့ကျွန်တော်တို့ရဲ့ဖုန်းစက်တင်တဲ့ကိုသွားမှာဖြစ်ပါတယ်မိစုတွေရဲ့ဖုန်းစက်တင်တဲ့ကိုတစ်ချက်နှိပ်ပြီးတော့ဝင်လိုက်ပါစက်တင်တဲ့ကိုသွားမယ်စက်တင်တဲ့ကိုကျွန်တော်တို့ရောက်လာပြီဆိုလို့ရှိရင်တော့ဒီ ပြီးလို့ရှိရင်တော့ဒီ S ကလုန်နာဆိုတဲ့နေရာလေးပေါ့နော်အဲ့နေရာလေးကိုတစ်ချက်နှိပ်ရမှာဖြစ်ပါတယ်ပြီးရင်တော့ကျွန်တော်တို့ဒီနေရာမှာ Facebook နဲ့ Messenger ကိုတွေ့ရမှာဖြစ်ပါတယ်အဲ့ဒီဒီဘက်အပေါ်နာက Facebook ဆိုတဲ့နေရာလေးကိုတစ်ချက်နှိပ်လိုက်ပါ Facebook ကိုနှိပ်လိုက်လို့ရှိရင်ကျွန်တော်ဒီဘက်ဘေးနားမှာဒီလိုခလုတ်လေးခလုတ်လေးပေါ့နော်အဲ့ခလုတ်လေးကိုတွေ့ရမှာဖြစ်ပါတယ်အဲ့ခလုတ်လေးကိုတစ်ချက်နှိပ်ပြီးတော့ဖွင့်လိုက်ပါ ပြီးလို့ရှိရင်ကျွန်တော်တို့ဒီနေရာမှာနာမည်ချိန်းခြင်းနဲ့ဆိုရင်ရတယ်ပေါ့နော်ဖေးဘွတ်ရဲ့နာမည်ပေါ့ဖေးဘွတ်နောက်တစ်ခုရဲ့နာမည်ပေါ့နော်အဲ့ဒီနေရာလေးကိုတစ်ချက်နှိပ်လိုက်ပါအဲ့နေရာလေးကိုနှိပ်ပြီးတော့ကျွန်တော်ဒီမှာနာမည်ချိန်းမယ်ဆိုလို့ရှိရင်ဒီမှာဖေးဘွတ်ကလုန်းဆိုတဲ့နာမည်ကိုအဲ့နေရာမှာကျွန်တော်တို့အစားထုတ်ပြီးတော့ပေါ့နော်နာမည်တစ်ခုကိုကျွန်တော်ပြော
ဒီနေရာမှာမိတ်ဆွေတို့ကြတဲ့နာမည်ကိုရေးထည့်လိုက်ပါဒီနေရာမှာအခုရေးခြင်းတဲ့နာမည်ကိုရေးပြီးသွားပြီဆိုရင်တော့ဒီအောက်နာကစေဆိုတဲ့နေရာလေးကိုနှိပ်လိုက်ပါပြီးသွားရင်တော့ဒီအပေါ်နာကဒီမြားလေးကိုနှိပ်ပြီးတော့ကျွန်တော်တို့အမြင်ကိုပြန်ထွက်လာမယ်ပြီးလို့ရှိရင်တော့ဖေးဖို့ပြီးသွားပြီဆိုရင်ကျွန်တော်မဆန်ကြဘူးကျွန်တော်အဲ့တိုင်လုပ်မယ်ပေါ့နော်အဲ့ဒီနေရာလေးကိုတစ်ချက်နှ
ပြီးတော့ဒီနေရာမှာကျွန်တော်တို့ဒီမက်ဆန်ဂျာကလုံးဆိုတဲ့နေရာမှာကျွန်တော်တို့ကြားတဲ့နံပါတ်ရေးထည့်လို့ရတယ်ဗောနော်ပမာလို့ရေးလိုက်ရတယ်အင်္ဂလိပ်လိုရေးလိုက်ရတယ်ဗောနော်ကျွန်တော်ကမက်ဆန်ဂျာနှစ်လို့ပဲကျွန်တော်ရေးလိုက်မယ်နော်မက်ဆန်ဂျာနှစ်အဲ့လိုရေးလိုက်မယ်ကိုကြားတဲ့နံပါတ်ရေးပြီးဆိုရင်တော့ဒီအောင်နာကစေဖို့ကျွန်တော်နှိပ်လိုက်မယ်ပြီးရင်ကျွန်တော်တို့ဟောဂ
di pibong naku bano pibong naku ne masan jan naku gu gulu miu tuya ma pi bale tasu ino pibong naku ne masan jan naku gu cino lu sate ndong bilu ya bi pi bale pibong gu tome selo shi ne cino lu di ho yin tai bano cino lu pibong so balion hai lai bilu shi cino lu di jimiru pasu wadu te bilu cino lu pibong gu sate ndong bilu ya bi pi bale Lalu ini, jadi ubu ini kuna as poma. Pibun naku nih mesin jangan naku pilot dan nilai gu. Jangan mesinnya, jadi gu nih pilot dalam itu yang jiwade. Tercha ubu phone itu nih, ini edain pilot lu jiwade. Jangan cina deh malah, ini naga ubu ini seven mana, ini seven poma. Jadi pibun naku nih mesin jangan naku app wade nilai gu, kalau lu dan nilai gu, jangan jaga biip jiwade. Ini malah, jangan di apa ada di lego, biar beda-beda dua, jangan lupa di lego, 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 di lego,